အားလုံးပဲမင်္ဂလာပါခင်ဗျာမြမတီဗီ YouTube Channel လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရေကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ခြေပရိသတ်ကြီးများအတွက်ဆေဂျိုဒါစင်ငယ်မွန်လေးရဲ့ဘာပဲဒီဆိုင်လေးဝဲသူတွေကြိတ်တိုးရှိနေလို့ဝန္တာပီတိဖြစ်နေတဲ့ဆိုတော့လူရှင်တော်မိုးဆက်ရဲ့အကြောင်းလေးကိုပရိသတ်ကြီးများအတွက်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာလူရှင်တော်မိုးဆက်ကတော့အမှုပညာလုပ်တွေကို Twitter မြင်လို့ဆိုရနဲ့လောက်ကိုင်းနေသလိုအများအကျုပ်ကိုတည်ယူဖို့ဆောင်ရွက်နေတဲ့ပရိသတ်သမားတယောက်လည်းဖြစ်ပါတယ်ခင်ဗျာမိုးဆက်ဟာဒုက္ခရောက်နေသူအများကိုသူ့တက်နိုင်တဲ့နီလန်းနဲ့အမျိုးမျိုးဆောက်ရှောက်နေပြီးပြီးခဲ့တဲ့ရက်ပိုင်းကလည်းအသက်18နှစ်အရွယ်မရွေးရောက်တဲ့စင်ငယ်မသားလေးအကြောင်းကိုသူ့ရဲ့ဖေဖော်ဆာမျက်နှာမှာတင်ပြီးအလူရှင်ရှာဖွေပေးခဲ့တာပေါ့ခင်ဗျာလူရှင်ရဲ့ထောက်ပံ့ကူညီမှုကြောင့်မယွေးတယ်လေးဖြစ်ကနေဘာပဲဒီဆိုင်လေးဖွင့်နေနိုင်ခဲ့တဲ့စင်ငယ်မိုးနဲ့အတွက်မိုးစားဟာဝန်တာနေရဖြစ်ပြီးဒီကနေ့မှလည်းဆိုင်မှာလူတွေကြိတ်ကြိတ်တိုးနေကြတဲ့မြင်ကွင်းကြောင့်ညနေပဲ Grandy တော်အပီကြိတ်ကြိတ်တိုးတဲ့ကိုတော့မနေ့ဆောက်ပြီးအပီခဲ့ရတယ်ဂိတ်ချောက်ထိန်မလိခအင်ယာဖြစ်လန်ဘဝမြင့်မတိုင်တင်းငန်းညို့မြို့နဲ့ဆိုပြီးပြောပြလာခဲ့တာပါခင်ဗျာမိုးဆက်ကတော့သူ့ရဲ့အားဆိုင်ကူညီမှုနဲ့ခொနည်းသားသမီးအလူရှင်တွေကြောင့်လမ်းပေးမှာဗန်းလေးနဲ့ဇင်းရောင်နေရာကနေဆိုင်လေးနဲ့ကြက်တနနဖြစ်သွားခဲ့တဲ့စင်ငယ်မသားလေးအတွက်ထပ်တူပီတိဖြစ်နေတာပဲဖြစ်ပါတယ်ခင်ဗျာအားလုံးပဲမင်္ဂလာပါခင်ဗျာအဲဒီနေ့မှာတော့ကျွန်တော်ရဲ့ဒီအချိန်လေးတွေမှာပေါ့နော်အားလက်တဲ့အချိန်လေးတွေမှာညီမလေးကိုကူတာခါလေးပါဘာလို့မှာပါပဲဒီတိုင်းဖွင့်ပါဘာပဲဒီတိုင်းဖွင့်ဖို့တော့ကျွန်တော်ဒီနေ့ပစ္စည်းတွေလာဝယ်ပေးနေတာဖြစ်ပါတယ်အဲကျွန်တော်ရဲ့မိတ်ဆွေပေါ့နော်လူရှင်တော်ကိုစီစီပေါ့ကိုစီစီရဲ့မိတ်ဆွေကိုအုံးပြန်နေပြီတော့ညီမလေးတို့ဆူပြီးတော့အဲမဟုတ်တသိန်းပေးထားတယ်ပြီးတော့ရုပ်စုမာလေးအကောင့်က2သိန်းရန်နန်းခင်ညိုအေးအကောင့်က2သိန်းကိုဆိုတော့စုစုပေါင်းတနက်ဒီပတ်စံလေးနဲ့ပေါင်းမယ်ဆိုတော့7သိန်းလောက်ရရှိပြီနော်ဆိုတော့အဲ့ပတ်စံလေးတွေနဲ့မာလေးကိုစူပွားရေးလုပ်ငန်းလေးတေးသားလေးကူတောင်လေးကိုတင်းနှံတော့တက်တယ်အခုလိုရတဲ့ပစ္စည်းကိုဝယ်တော့ကျွန်တော်လိုက်ပြီးတယ်ပြီးရင်ကျွန်တော်လဲတွေဘာညာတရကာကိုကြောက်နေကြောက်ဝယ်ရင်အေးဒီနေ့ဆိုရင်တော့တနနာဟိုမှာအဘယ်ဒီဇိုင်းလေးကအဲဒီနေ့စပြီးတော့ဖွင့်ပါပြီခင်ဗျာဒီနေ့မနက်ပိုင်းကလေးကစဖွင့်နေတာပါမနက်ပိုင်းမှာကျွန်တော်နည်းနည်းဟွာဒီယာလေးဥကက်လုံနှမ်းဖြူဘာညာတရကာလုပ်ပြီးတဲ့အချိန်မှာအစတူဒီယိုသွားတယ်ပြီးတော့အခုဒါညီမလေးစီကိုပြန်လာတယ်ပေါ့နော်ဆိုတော့ဇိုင်းလေးကအဲကျွန်တော်တို့စပြီးတော့ဖွင့်ပြီဖြစ်တဲ့အတွက်အားပေးခြင်းနဲ့အဲကျွန်တော်တို့ချစ်ခင်တဲ့ပရိသတ်တွေညီကိုမောင်းပါတယ်ပြီးတော့ညီမလေးကိုအဲအမြဲတမ်းပြောရရင်တော့ကြည့်ရှုအားပေးနေတဲ့မိတ်ဆွေတွေပေါ့နော်ဆိုတော့လာပြီးတော့အပိတ်လို့ရပါပြီအဲကျွန်တော်တို့တင်ကန်းကျုံမြို့နယ်ဘဝမြင့်မှတ်တိုင်းမလိခအိညာဝင်းနေဝင်းနေလမ်းပေါ်မှာပါအဲဂိတ်6ထိပ်ဝင်းပြန်ပေါ့နော်သူအရင်မရွေးရောင်းတဲ့နေရာရဲ့မလန်းမကန်လေးမှာဆိုင်လေးဖွင့်လာပါလေကဲအဲ့တော့ဆိုင်လေးကိုချက်လောက်လိုက်ကြည့်တယ်တော်နေကြမှာရှင်နေဘာပဲဒီတိုင်းနော်ဘာပဲဒီတိုင်းနော်မနက်ကဘာပဲဒီတိုင်းမှာဘာပဲဒီဝယ်တော့တာဘာပဲဒီမရအောင်ခြေစစ်မဝယ်ရသေးဘူးမင်းတို့ကျွန်တော်လည်းပစ္စည်းတွေလိုက်ဝယ်ပြီးတော့မြင်တဲ့အတိုင်းပဲသူလည်းလိုအပ်ခုလည်းလိုအပ်ပေါ့နော်စတော့ခါလာဆိုတော့ဘယ်လိုပဲဖြစ်ဖြစ်အခုတော့ဒါမင်းမနက်ကလေးကနေပြီးတော့ခွေးကြီးအပြင်သွားတဲ့အချိန်မှာအခုကြောင်းလာတော်တော်ကြောင်းလာစုပ်ဘူးနော်ကြောင်းလာတယ်ပေါ့နော်အဲလာအပေးပါအောင်လို့ပြောလိုက်လာအပေးပါအောင်လာအပေးပါအောင်အဲလွတ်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 ကိုယ်လုံးဆိုင်ကြည့်လို့နော်ဆိုတော့ဒီဥစ္စာဒီဆိုင်လေးကိုစပြီးတော့တည်ပြစ်တာတော့အဲညီမလေးကိုသုံးနိုင်မဲ့ပေါ့နော်ပြိတ္တတွေလူတန်းအပေးထားတဲ့ငွေကြေးလေးတွေပေါ့နော်အဲ့ဒီငွေကြေးလေးတွေကိုအကျိုးမရုပ်အောင်လို့အကျိုးရှိရှိလေးနဲ့ကျွန်တော်တည်ပြီးထားတာပေါ့နော်ဟိုပြောရင်တော့အားလုံးရဲ့ငွေကိုအလေအလွတ်မဖြစ်အောင်ပေါ့နော်ဆိုတော့ဒီဥက္ကာကိုဒီဘာပဲတိဆိုင်လေးကိုဒီတင်တဲ့တက်ပစ္စည်းဝယ်ဘာညာတာရကာနဲ့ဟိုသုံးလိုက်တဲ့အချိန်မှာညီမလေးဟောသုံးသုံးလုံးကြာနော်3သိန်း3000ဆုံးတော့ကျွန်တော်ဒီကြံလေအဲ့ကြံမျိုးလေညီမလေးကိုပေးလိုက်မယ်ပေးလိုက်ပြီမယ်လေတန်းအောင်စံတော့မပြတ်သေးဘူးအမြဲတမ်းလာပြီးတော့
တက်နိုင်တော့ကျွန်တော်အနေနဲ့ကြီးကြီးဆောင်ချအောင်ပါပါပြိတ္တတွေနေနဲ့သူကြိုက်တယ်ဖြစ်တယ်မကြိုက်တယ်ဖြစ်အေးကြိုက်တယ်ဖြစ်တယ်မကြိုက်တယ်ဖြစ်တယ်ပေါ့နော်ဒီလိုတမားလူကကြာကြာနဲ့အလုံးလုံးနေတဲ့ single mother လို့ဖြစ်တယ်မားလေးကလာပြီးအားလုံးပေါ့ဒီပေါ်တူပါတယ်မားလေးဒီလိုရောင်းအောင်ဖို့အတွက်ကိုနော်ခင်ဗျာကြောင်းဒီကဒီလိုသူကရောင်းမှုတော့ကိုသူတင်းတန်းတက်ပြီးရဲ့ကျွန်တော်ဒါပေမဲ့သူ့သမီးကိုထိမ့်ဖို့သူ့မြမကိုခေါ်လာတယ်ကျွန်တော်ကလေးကတို့လို့တွေ့လောက်နေဆိုအလုပ်လုပ်ရတာအဆင်မပြေပါဘူးလို့နော်ဟိုင်းရှိတော့အာ3,300 2% ကျန်တာလေးပေါ့နော်ညကျမကြီးရောပြေးလိုက်ပြီနော်ဒီစီးပြီးဝယ်တာနဲ့ပေါ်ဝယ်တရားဝယ်ပိုင်းရတာတကားလေးအကုန်နှုတ်ပြီးတဲ့အချိန်မှာဒီကြံငွေလေးကိုလည်းထပ်ပြေးလိုက်ပြီအဲ့တော့ကို့မှာရှိတဲ့ပတ်စံလေးနဲ့အလားလေးနဲ့တကယ်တိန်းတာနေဘူးရက်ပဲလာကျော်ကျော်ကိုကူရှုံနေရှုံနေတယ်လို့ဖြစ်မှာအဲ့တော့လာအပြေးရောနော်တက်တာအဲ့ဒါနဲ့ဟိုမှာဆရာမကြီးကြည့်တက်တာပြတယ်ဆရာမကြီးလည်းလည်းဒီမှာကိုလေးတက်တာပြတယ်တက်တာ